Minglava, Khonumthung Radio season and a pian lecho so like pare. Khonumthung Radio and is in the ring with a sappy doma chipare. Didn't it sappy made the ringaro? Sakaitai, Kalimu don pila yako drama. Didn't even a pine up to come up pipwag every rosicon see that that would be so nevare. Sakaitai yama mimune se shom you that don't say jogo, sicon siga pansy gavare. Sakaitai, TJ ma, my soe kayare drajos, ya wonet. တချက်တုတ်သိဆုံးခဲ့ပါတယ်။ဖန်စီကန်နိုင်ငံကောင်းဆောင်နေတဲ့တွေ့ဆုံမှုအာဆီယံ2ကိုယ်စားလှယ်ကိုအန်ယူဂျီကတိုက်တွန်းလိုက်ပါတယ်။အားကောင်းတဲ့မုန်တိုင်းငယ်ဟိုင်ဂျီဂျွန်မြို့အနီးစတင်ဝင်ရောက်ခဲ့ပြီဖြစ်ပါတယ်။စားရတဲ့တွင်ဟိုတင်ဆက်ပြီးသွားပါမယ်။ Kalimu, don't be like Yakwe, Nezaya when you turn up. In the mood and Johnny Ma, the name of Panga, Sekonsi, Tapwene, PDF Kali Tapweru, Pika Mook, Chipwagavare, Eri Daka Mudrin, Sekonsi, Tata, the Ute, Sombiro, Naugaro, Pientanta, Yashigere, Ludiavare. Pissing our old name of Pima, the Han Yakwa Pagani, Down Tabaku, Don Pila Lamaji, Dimotosaka, Thumzine, Mountain Lare, Sekonsi, Tata, Chaugo. In the mood and jam nama, then sound signia you tare, PDF gully, the tariga, so many lap, the reset, piacata cake, a piapare. Ari piacamu ma, second sipaga, the uaro, wejimbi, the song be rot, no ugar of yentante, and yashi gavare. PDF gully, the puepagaro, tikai machine, pianle so qua nine kere, look throughout opian tavare. Deep pissing jow, second see the taria, then a yentan piacani biro, and nipa winching up you to chero tea tima. တန်ရရှိခဲ့တယ်လို့သိရပါတယ်အခုတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်ကကလေးမျိုးတွေမှာဘယ်လိုတုံ့ပြန်မှုတွေပြုလို့လာမလဲဆိုတာကိုမသိနိုင်သေးသလိုပြက်ကမှုဖြစ်ပြီးခြင်းကစပြီးတော့အင်တာနက်တွေဖြတ်တောက်ထားတယ်လို့သိရပါတယ်အခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စကိုင်းတိုင်းရင်းမှာပင်မြို့နယ်မှာစစ်ရှောင်းမြို့သားအယောက် 30 ကျော်ညနေ3နာရီလောက်ရင်းမှာပင်မြို့နယ်ရွာထောင်ရွာနဲ့၄ရွာတွေကိုစစ်ကောင်စီတပ်တွေရောက်100လောက်ဝင်လာတာကြောင့်ရွာသားတွေထွက်ပြေးကြရင်အဖမ်းခံရတယ်။အမျိုးသား30ကျော်အဖမ်းခံလိုက်ရတယ်။အမျိုးသမီးတွေတော့ဖမ်းဆီးတာမရှိဘူး။တိုက်ပွဲဖြစ်တာမရှိဘူး။စစ်ကြောင်းဝင်လာလို့မိသားစုလိုက်ထွက်ပြေးကြရင်လည်းစစ်ကောင်စီတပ်တွေကဖမ်းဆီးသွားတယ်လို့ပြောပါတယ်။စစ်ကောင်စီတပ်ကစစ်ရှောင်း30ကျော်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့မှာပဲဖြစ်ပါတယ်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 ဒီနေ့မ
Not that in a bogaro. Sakai dai teach I mune. Yari me a sheep a gun, mongo giane, nigger sayon jama, mounin lare, sick on see in the zigo. Money and yashin I jolaga, my sweet I can care. Special nine HBDF a quick up your. My sweet I can care a jow, yemoma palare, sisiam, simudu, kimpinia, mabe, the son dobare. Tabi and pintan, yashi care, touch at ugaro, dinimana by my the son doare, suare. My sweet I can care a jow, sagarina yoshi lare. Sick on seat, done it, yet up a window bullet. Tamma, my sweet, I can carry a little the other. Special nine HBDF, the poor window guard. Sisiamu barraca, my sweet, I can like that bono. Siamungar of Wajin beat the water, that that domemiale tea, the sink quay like that. But a matter sing a quay be raw, the rose yawn tea, gago, the cow larry, ye sit there, go. Not a chap yam be on my waiting clone at yam quay like that bolo, be aware. ဒုတိယကြိမ်မိုင်းဆွဲတိုက်ခိုက်ခံမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9တန်ရရှိခဲ့ပြီးစစ်ကူတမ်းခံယူရင်းနေရတယ်လို့သိရပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့ပါတယ်။ဒါပြင်အနီးနားကရန်တမ်းပြည်သူတချို့ကိုလည်းစစ်ဆေးတာတွေရှိခဲ့ပြီးတော့ရသနှစ်ဦးကတော့ဖမ်းဆီးခံခဲ့ရတယ်လို့နေကန်တွေကပြောပါတယ်။Special 9 HBDF ရဲ့တပ်ဖွဲ့ဝင်ကမင်းညာကတော့သူတို့အဲ့ဒီနားလေးကရှိတဲ့သူတွေလိုက်ပြီးဖမ်းတာတို့ဘာလို့ရှိတယ်။ရသနှစ်ဦးဖမ်းတာတယ်လို့ကြားတယ်။ကျွန်တော်တို့နဲ့မသက်ဆိုင်တဲ့လူတွေပေါ့နော်။ရသွားတွေပေါ့လို့ပြောပါတယ်။ပြီးခဲ့တဲ့မတ်လ16ရက်နေ့မနက်9:00ကျော်ကလည်းထီချိုင်းမြို့နယ်အရှေ့ဘက်ချမ်း
Indong yua ni ma na patai pori jang seo su baka yong na ser lao ne. Bidu ka goi ta pwe wunye baka liyao cha song ge re lo. Di ta gan tari imi ri siya di ya ma re. Ma wun ji yo ne ni ke se yong cha ma mai sui tai kai kan ke ya la chao. Ti kai cha song mune pata bi ro se kong si baka ro tari to bian ta ram si di ba wu. Sanna din sa bime dani nga ro. Asin ya tu ko zile. Brat sa kong ane ne. Lashi mi ma bi ki zin kre ma. ဖန်စီကဟန်နိုင်ငံကောင်းဆောင်တွင် ASEAN လက်ကျအုပ်ကထနဲ့အထူးကိုယ်စားလှယ်ရွေးတောင်းထမ်းဆောင်မှုကိုကြိုးဆိုကြောင်းအကြံဖက်ဆဲအုပ်စုကြောင့်ဖြစ်ပွားနေတဲ့မြန်မာအကြအတည်ဖြစ်ရှင်းနိုင်ဖို့ပူးပေါင်းဆောင်ရွက်တောင်းပါဖြစ်ကြောင်းမြန်မာပြည်သူတွေနဲ့တရားဝင်ကိုယ်စားပြုတဲ့တခုတည်းသောအစိုးရဖြစ်တဲ့မြို့သားညီညွတ်ရေးအစိုးရဟာ အဲ့ဒီအဖွဲ့အစည်းတွေထဲမှာပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီCRPH မြို့သားညီညွတ်ရေးအစိုးရNUG အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီNUCC တိုင်းသာတော်လိုင်းအင်အားစုတွေအရက်ဖက်အဖွဲ့အစည်းတွေနဲ့လူသားချင်းစာနာကူညီအဖွဲ့များမဖြစ်မနေပါဝင်ရမယ်လို့ဆိုပါတယ်ဒါပြင်အာဆီယံအထူးကိုယ်စားလှယ်အနေနဲ့လက်ရှိအချိန်မှာဖန်ဆီးတင်းသိမ်းခံထားရပြီးပြည်သူလူထုရဲ့စံတာနဲ့ဒီမိုကရေစီနှိကျွ
ဒီနေ့ကျွန်တော်တို့ကအာဆီယံထုတ်ကိုယ်စားလှယ်အနေနဲ့ဆေးအုပ်စုရဲ့အကြံဖက်လုပ်ရပ်တွေကိုချက်ချင်းရပ်တန့်စေဖို့တွန်းအားပေးဖို့ပြည်သူလူထုစီလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအန်ယူဂျီအစိုးရတိုင်းဒေါ်လာရေးအဖွဲ့အစည်းတွေနိုင်ငံတကာနဲ့ပြည်တွင်းမှာရှိတဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေအရက်ဖက်အဖွဲ့အစည်းတွေစီကနေတဆင့်သာပေးဖို့ဖို့နဲ့ညဉ့်ညနေရလဒ်တွေရှာ
Cambodia nai ngai du wun ji chong nai ngai jai wun ji le phit de ASEAN 2 ko sa le prasa khon ha March la 21 ya ga ni biro yau la bi ana tain sit kaung saung bo chom mu ji mi yau la ne twei song ga ba de twei song ya ma ASEAN bon tbo tu ji chen 5 ya po account the po saung yoe ni mu chi ni Myanmar bi su ri ye lu da chin sa na mu san ya ku ni ri ya shi ye saung yoe mu chi ni ri swin ni ga de lo sit kaung si pyan cha ye ga tin thau pyan tha ba de sit kaung si nai ngai jai wun ji u wana maung lwe ne twei song ya ma ro ASEAN bon tbo tu ji chen 5 chek ko account the po ra ha Myanmar u saung ne Myanmar ko bai lan sin phi ya ma phit chaung အထူးကိုယ်စားလှယ်မြန်မာနိုင်ငံကိုပထမအကြိမ်ခီးစဉ်ကတဆင့်နားလည်မှုနဲ့ယုံကြည်မှုကိုတည်ဆောက်နိုင်တာအာဆီယံမှာပူးပေါင်းဆောင်ရွက်မှုကိုမြင့်တင်နားလည်မယ်လို့စစ်ကောင်စီဝန်ကြီးကပြောပါတယ်အာဆီယံဘုံသဘောတူညီချက်၅ချက်ကိုလှုပ်ဆောင်နေတယ်လို့အာနာသိန်းစစ်ကောင်စီကပြောနေပေမဲ့ဒီသဘောတူညီချက်စတင်ချမှတ်ခဲ့တဲ့ပြီးခဲ့တဲ့2023ခုနှစ်ဧပြီလကစပြီးအခုချိန်ထိအချိန်တစ်နှစ်နီးပါးကြာလ
ဒီနေ့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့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 ဒီနေ့ကျွန်တော်တို
ဒီနေ့မုန်တိုင်းသတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်ရှေ့အလယ်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အာကောင်းတဲ့မုန်တိုင်းဟာအရာဝတ္တိုင်းအန်ဂျီဂျွန်မြို့နာကနေစတင်ဝင်ရောက်နေပြီလို့စစ်ကောင်စီလက်အောက်ခံမိုးစလထဌာနကဒီနေ့မုန်လွဲဆန္ဒနိုင်ခွဲသတင်းထုတ်ပြန်ထားပါတယ်အာကောင်းတဲ့မုန်တိုင်းငယ်ကိုအညိုရောင်အဆင့်သတ်မှတ
မှန်ထားပါတယ်အာကောင်းတဲ့မုံတိုင်းငယ်အရှင်ကြောင့်ဒီနေ့မုံတိုင်းပိုင်းကစပြီးနေပြီးတော့စကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းရယဝတီတိုင်းဒီနေ့နိုင်တိုင်းရှမ်းပြည်နယ်ချင်းပြည်နယ်ကရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်ကနေနေရာအနှံ့ပြ
more to chung your video, chu di da rimaro, di da a line any a quapi moji naimare. Yamakayun and Chowne canoe pele, Yamaja cannot mother leave any chow nabi line jime. Then I you listen gama and eat I can nabi or lime in a rock go be and except don't be lochi naimare. Agone monanga, yari da haji jum you naga pietjo jima. I mean, it's only Dinoa, then I listen gama and in aze tine. Yang old time, my rock means only Dinoa, then I don't sang gama and release it, he take can I ne look come and tabare. Monai Pietjo jay, Monai dia, every time, but then kay, lapota kay, meow mea kay, moving kay, piabon kay, no machine, and you are near the dirty drinko, shipping and a sent a bait, loud tea me and then I ne look sovare. A who? Akaune Monanga, Shinjao, Moya, Donane, do live in Dita, Motichona, Ying and Michoundrine, Dongcha Chongrigan, Hildebia Yijia, Gomi and Dongdan di Dari Mama, Yipuri, Pippo, Lan and Ajau, Judin, the deep unit, Tainjabone, Pidrin, Lijampian Tai, Yamaga, you ran the Shone, Gano, Pinle, Vino Machide, Gandhi, Ganwe, Napan Yi Yenwe, then Mori, Judin, the deep ujabo, Mosalaka, Dicton Tavare. なっとらせんげじゃれるアロンを通べ、ジーズにしばれ、このとんウィディオはね、ディマベのコンサッターライバレ、アロンを寄せねば、シェルライチャンネルチャンネルチャンネル